ဒီပွဲလေးကကျွန်တော်တို့ဟိုဖိတ်စာရတော့ဒီကဝိုင်းပွဲလေးဖြစ်တယ်ပေါ့နော်ပြီးတော့ကိုကြိုက်တဲ့စားသောက်ဆိုင်မှာလုပ်တယ်ဆိုတော့လည်းအဲ့နဲ့လာခဲ့ရောက်ပြီလားဗျဟုတ်ဟုတ်အဒီကမြတ်တို့ဒီဖိတ်စာလေးရောက်လာတယ်ပေါ့နော်ဒီ World Class ဆိုတာလေဒီ Michelin Star ရထားတဲ့ဝိုင်းပေါ့နော်အရင်နဲ့မကြီးတဲ့ဝိုင်းတစ်ခုဖြစ်တာနဲ့အရင်စိတ်ဝင်စားတယ်ပြီးတော့အဲကိုရိုနီယောက်လည်းသွားမယ်ဆိုပြီးတော့အတိုင်းပင်ဖြစ်ပြီးတော့လာခဲ့ရပါဟုတ်စားတော့အကြိုက်မတူလုံးဝမတူဘူးတူအဲအစားတော့ကတော့ညီးလို့ရတော့ဒါပေမဲ့အတူတူစားပါတယ်နော်စားနိုင်တယ်လို့တော့ဟိုသူစားကျင်တဲ့ဟာမျိုးနေ့ကျရင်ကျွန်တော်ကြိတ်လိုက်စားပေးရဟုတ်တယ်သူစားကျင်တဲ့ဟာဆိုလိုက်စားပေးရမိစားတယ်ချစ်တော့ကျောင်းကတော့မထားသေးဘူးဒါပေမဲ့မြတ်တို့ဒီရန်ကုန်မှာရှိတဲ့ကျောင်းနေအကုန်လုံးကိုလိုက်ပြီးတော့စုံဆိုင်ရကိုတမီရအခုမှကျောင်းဒီ preschool စတတ်မယ်ဆိုတော့မြတ်တို့စိတ်ချရတယ်အဓိကအပြစ်စိတ်ချရတယ်ပြီးတော့ကိုကလေးကိုအရန်ထိတ်ခဲလုပ်ပေးနိုင်ရမယ်ပြီးတော့ပညာရေးစနစ်ကလည်းတကယ်တမ်းကောင်းမွန်ရမယ်ပြီးတော့အဲ့မြတ်တို့အဲ့သွားအခုအပ်ထားတဲ့ကျောင်းဆိုလို့ရှိရင် mind ချက်ပေါ့နော်သွားစင်ကာပူမှာဆိုလို့ရှိရင်အကောင်းဆုံးကျောင်းနေတရားလည်းတကြောင်ဖြစ်တယ်ပေါ့နော်အဲဒီခုစင်ကာပူနဲ့ franchise ယူပြီးတော့လာဖွင့်ထားတာတိတ်တော့မကြသေးဘူးဒါပေမဲ့မြတ်တို့တိတိချာချာလေးလာပြီးတော့မှတမီလေးကိုနနစ်ခွဲတော့ဆိုလို့ရှိရင်တော့ထားမယ်ဆိုရင်စိတ်ကူးမြတ်တို့ကျောင်းတော့တက်လိုက်ထားရဟုတ်အဓိကတော့ကျွန်တော်ကဟိုဟာလေဟိုကျွန်တော်မိမပဲအကုန်လွှဲထားလိုက်တယ်ဟိုဟာသူစိတ်ကြိုက်ပေါ့အဲ့မျိုးဆိုလင်မယားနှစ်ယောက်ကအဲ့မျိုးပဲခွဲမှရတယ်နှမို့ဆိုနှစ်ယောက်တကူတယ်နှစ်ယောက်တူတူဒါပြောရလို့ရှိရင်စကားများတယ်စကားမမြအောင်ခွဲလိုက်တယ်အဲ့ဒီအကုန်လုံးကကျွန်တော်လုံးဝဝင်မဆွတ်ဖက်ဘူးသူ့အကုန်လုံးယုံကြည်ရဲ့သူစိတ်ကြိုက်ရွေးအဲသူတော်တော်ရွေးတယ်ဗျတော်တော်ရွေးတယ်တော်တော်အဲ့တော့ကျွန်တော်ကျောင်းနေလဲစုံသွားတယ်ပြီးတော့ဟိုသွားရေးလာရေးပေါ့နော်ကို့အိမ်နဲ့လဲဟိုသွားရလာရအရင်ဝေးလို့ရှိရင်လဲကလေးပင်ပန်းနေပေါ့မြတ်တို့အဲ့အစားစားရရအဲ့အချက်တွေရောပြီးတော့အဲကလေးရဲ့အဲ့ကျောင်းမှဆိုရင်မြတ်အရင်ကြိုက်တဲ့အချက်တွေရှိရအဲ့ထက်တစ်ချက်ဆိုရင်ကလေးတွေအတွက်သူက chef ကိုတီးတန့်ခေါ်ထားပြီးရဲ့အစားတောက်တွေဆိုလို့ရှိရင်လဲမြတ်တို့မသိရဟာပေါ့နော်ဒီအစားတောက်ကကလေးစားဖို့ temperature ဘလောက်မှထားရမယ်ဘာလို့ဘလို့အာဟာရပြည့်အောင်ဘလို့ကျွေးရမယ်သူ menu တွေကအစားနှစ်ပတ်လောက်တော့ plan ကြိုးဆွဲပြီးတော့လုံးဝမထမ်းအောင်အဲ့လိုမျိုးထားတာပေါ့နော်ဟုတ်တယ်အစားစားတွေကိုကျွေးရအောင်အဲ့အချက်တစ်ချက်ရှိရပြောအချားတီပညာရေးစနစ်ပိုင်းဆိုလို့ရှိရင်လည်းဟိုမြတ်တို့ခေတ္တကဘာမှမသိဘူးခုတော်မှမြတ်တို့ဒီသူတို့ရဲ့ပညာရေးစနစ်ကို like ကိုမမီ like ကို like မမီလားအဲ့လိုမျိုးအဲ့ကလေးတွေအတွက်ပညာရေးစနစ်ကတော့အဲ့နနစ်ခွဲအရွယ်မှာတင်အောင်အရန်ကောင်းနေပြီအဲ့ကြောင့်မို့မြတ်တို့အဲ့ကြောင့်တီတီချာလေးကျွေးထားလိုက်တယ်ဟုတ်တကယ်လို့ကအရန်ပြင်မှန်းလားအဲ့မမလာကားရှောက်ပြောနေတာကျွန်တော်အိမ်မှာကလေးထင်းတောက်ပါတယ်နောက်ကသူညမအရင်ပေါ့လေအဲ့တယောက်ပါတယ်တခါကျရင်ရောက်ခမပါတယ်လူတွေကအများကြီးပဲကလေးထင်းပေါ့လေကလေးထင်းမို့လူတွေအများကြီးခေါ်ပါတယ်အဲ့လိုမျိုးဒီကလေးကြီးကျွန်တော်ထင်းရတော့ကျွန်တော်လည်းမထင်းနိုင်ဘူးစောစရာတွေအစားစရာတွေအများကြီးပါသူကကားစီးလို့ရှိရင်သူကြိုက်တဲ့သချင်းလေးကိုဖွင့်ထားပေးလိုက်အဲမုံလီပါစက်တဲ့ကိုကျွေးပေးလိုက်ဆိုအဆင်ပြေပါမလို့ဒါသနာဖို့ကောင်းတယ်ဒီ6နိုင်လောက်ကားမောင်းရင်သူကဒီကလေးသချင်းပဲ6နိုင်လုံးတာတော့ baby shark တို့ဘာတို့ပဲတလန်းလုံးသားတော့သူတော့အလွတ်ရနေပြီဟုတ်ပြီးခါနေပြီဆိုသူတီးပြီးတတိလန်းပေးရတစကားတော့မပြောတဲ့ဟင်းဆိုတတိလန်းပေးရဟိုဟာဖြစ်ပြီပေါ့နော်သူအစ်စ်ပြောင်းပေးဆိုတော့ကြော်လဲကြော်ခိုင်းနေသချင်းလဲကြော်ခိုင်းနေအာတလန်းလုံးသချင်းကြော်ရဲအလုတ်ပဲလုံးနေရတယ်သချင်းသားထောင်ရတာကြိုက်တယ်အဲ့လိုညနေကတော့သူကတိတ်မရှိဘူးသူနဲ့သူကပုံများတယ်အဲ့လိုစိတ်ကြီးတယ်ဘာမှမလုပ်ရသေးဘူးဒေါသတယောက်တည်းထွက်နေအဲ့သူနဲ့သူကနောက်တနေ့လောက်ဆိုတော့ယူလိုက်မှာဟုတ်လောက်ထားစဉ်းစားတာပါလေပြောတော့ပါဘာပြောတော့ဟိုပြောရင်လည်းတမီးပဲမွေးနေလို့၃ယောက်ကြီးပဲဖြစ်နေဟာအမေရိကန်လိုချင်တာတော့ตาလေးပေါ့နော်ตาလေးတယောက်တော့လိုချင်တာဟုတ်မလေးမလေးကလေးစရိတ်တော့ဈေးကြီးတာနော်မြတ်တို့လင်မယားနှစ်ယောက်စလုံးလည်းချစ်ပေးရပြောရှိရတမီလေးသုံးယောက်ကိုလည်းချစ်ပေးရမြတ်တို့မိသားစုဝင်တွေအားလုံးချစ်ပေးရတဲ့ကျေးဇူးတင်ပါတယ်တို့မြတ်တို့အခုလုပ်နေတဲ့ vlog လေးတစ်ခုစီတောင်းလည်းအားပေးပြပါလို့နောက်ထပ်အစ်စ်ထွက်လာမယ်မြတ်တို့ plan ထားတဲ့ဟာလေးလည်းရှိရပေါ့နော်အဲ့အတွက်လည်းအားပေးစောင့်မျှော်ပေးကြပါအောင်လို့ကျေးဇူးအများကြီးတင်ပါတယ်သူပြောရတိုင်းပါပဲကျေးဇူးတင်ပါတယ်